နပြန်ချမ်းမရဝိမြောင်များစောက်ကဆရာဆရာမူလဖာအစမလို့ဖလလန်ဂိုင်စပရတပွက်ချီတော့ထားလို့ဒီယနိုင်နီးချောက်ကစီခွေနေလာမတ်ကစီဟူတန်၎င်းဟူနာရီခိနော်မွတ်စမလာမဖန်ရှောင်း NTSC ခန့်ပြန်ချက်ပညာဝိမြောင်းများစောက်ကောင်စရာစရာမူလဖာအစမလို့ဖလလန်ဝေတာတဲ့စပစ်ဆာတိုင်းစမလို့ဖလလိတ်စုမှုအစတိလန်တော်လန်အဝေတာလဝိမြောင်းများယေရှုတဆင်ခိတရုလက်ဝမ်ဖန်တော်လောနီးချောက်ကစီခွေနေလာမတ်ကစီရိုက်တန်အဂါလန်ရိုက်နာရီခိနော်စရာစရာမူလဖာအောက်ခုတ်ထုတ်စပါပတန်ကူဒူဂျူမန်ဆင်ခိကောအလန်ခိုလကဆန်နော်လအဂါလန်နွိနာရီခိနော်ဘစမာလာမဖန်ရှောတပြန့်ဖလလန်စတီလန်ဒိုလန်နော်လက်စကားတလေစတဝီတာဆလဖာတဲ့စပစ်ဆာတိုင်းခူဖာလဖာနော်လလာမတ်ကစီဟူဒန်လကောက်ခူနာရီခိနော်ဘမွဲစမာလာမဖန်ရှောစမာလုဖလစတီလန်ဒိုလန်မီဆာစလူတာအဝေဒတာတန်ခုဒူဂျူမန်ဆေခိဒဲပတမှုတန်ခါကစီကကလေခုလေနာမီဆာစလူတန်နော်လောလမီဆာစလူတန်ဖတန်ခုဒူဂျူမန်ဆေခိနော်လောင်းလန်လလန်ဝေတာအီမပကမုန်နေဘာစမုတ်ဆလာတရှဆွားဘူမောပကပါကပလုံချံဝတာလားကဆာယွာနော်လောဘိုးတို့ပကပလုံချံဝတာကနေကအဆွတ်ချုံနော်မောပကပါဖော်လိုက်ဆေခိပကပါခွနာစတတ်ထုပရလဖာတဲ့ပကပါဒေနိုင်ချံဝတာလားကုဘုံဆေခိနော်လောလကတိုင်ပါပတန်ခုဒူယောစီဖိလိုက်ဖိပါပါကရိုက်တာဆောင်းခိုင်းနမေအဆွတ်ချက်ကတူပကပါမာမနိလိုက်နော်မွက်ကပါတရားဝိဒာနိချက်ကတူနော်ဘူပကပါမာနော်အိမွက်ပတိယာရုပ်ဆဘူပကပါမာအကန်နော်မွက်ပတလူကပါအဝိဒာနော်လောအိမွက်ပတလူအောက်ထံရုပ်ဆဘူပကပါမာထံသောအကိုက်ထံလိုက်ဖိလိုက်ဖိပါပါပစစူနိုင်ဖူဒီလဖာနော်လောတပွက်တီတော့ထားလို့ဒီယကနရောပါလာထုံဆဒိုနိမာတပြန့်ဖလလန်လိတ်စုမှုစရာမူလဖာအဝေဒာအကားလိစီတကအကြောင်းပတန်ခုဒူဂျူမန်ဆင်ခရောဖီဆာတိုင်းဤအဝေဒီစမားလိုဖလလိတ်စုမှုပကလောင်လပြန်ခေါတော့ဖို့တင်းနန်းဆင်းလက်မအနော်လောလမ်မီဆာစလူထန်ဖတမ္မူတန်ခါဘရဒါစစ်စတာလဖာတဲ့ပစူနိုင်ဖူလဖာကိုင်းထံဝေဒာကောက်ဖို့ဖို့အကားလိရအကိုင်းပနိမာစပရဘူးရောအတွနော်လောတပွက်တီတော့ထားလို့ဒီယလက်ကဆရွာအစမဆပ်ဖပကတိလေးဆောင်ကောင်ရောကနေပါကနေမပနစ်တိုင်းပါပဆောင်ကောင်စရာစရာမူလက်ဖာအကြောင်းစိတ်ခုစိတ်တာပါကဆရွာဒူးဒူးအားလေးနော်လို့ဘိုးတို့စရာစရာမူဒီလက်ဖာရောကတိုင်းဖောက်ထဖိတ်ထံပါကဆရွာအစဖိတ်စမရောလက်ထထောင်းမိမ့်ပိန်တတ်ချက်ကနေကန်စီမွဲပကအကိပါစဖိုင်ဝေဒီကဂိုဒီကွာဒီလာစိနေရာနော်မွဲ RVA ဖလုံးရှုပ်ကမစဖို့နှဲ့အိုက်ဖောက်ပွားနော်လို့